အားလုံးပဲမင်္ဂလာပါTCT-Computer စင်တာမှာကြိုဆိုပါရစေကျွန်တော်ဒီနေ့မှာရှင်းပြပေးမယ်အကြောင်းအရာလေးကတော့ Microsoft Word feature တွေကတစ်ခုဖြစ်တဲ့ Insert Tab ထဲက Table Group မှာရှိတဲ့ Table ဘယ်လိုတည်ဆောက်မလဲဆိုတဲ့အကြောင်းကိုပြပြပေးတော့မှာပဲဖြစ်ပါတယ်ကျွန်တော်တို့ Table တည်ဆောက်တဲ့အခါမှာပထမဆုံးဘယ်ကိုသွားမလဲဆိုတော့ Table တည်ဆောက်ခြင်းပထမဆုံးကျွန်တော်တို့ Insert Tab ကိုသွားပါမယ် Insert Tab ထဲကနေကျွန်တော် Table Group ကိုသွားပါမယ် Table Group ထဲမှာကျွန်တော်တို့ Choose Table ရဲ့ button လေးကိုကျွန်တော်ရွေးရမယ်ပေါ့နော်ဆိုတော့ကျွန်တော်တို့သွားမယ် Insert Tab ကိုသွားမယ်ပြီးကျရင် Table Group ပေါ့နော် Table Group ထဲကိုသွားရတော့ကျွန်တော်တို့ Table ကိုရွေးရပါမယ်အခု Table ကိုမရွေးခင်မှာကျွန်တော်ဒီမှာစာလေးရေးထားရပေါ့ဒီဟာဆိုရင် row ဘယ်နှခု column ဘယ်နှခုကျွန်တော်တို့တည်ကျင်တယ်ပေါ့ row ကကျွန်တော်တို့6 9ခု row က9ခု column က1 2 3 5ခုပေါ့ row က6 9ခု column 5ခုအဲ့ဆိုတော့ကျွန်တော်တို့ကဒီမှာဆိုရင်ကျွန်တော်တို့ table ပေါ့နော်ဒါလေးက column လေးပေါ့2 3 4 5 column 5သူကအကွက်အားလုံးဘယ်လောက်ရှိလဲဆိုတော့ကျွန်တော်တို့ဒီအကွက်ထဲမှာတော့10 to 8ပေါ့နော်ကျွန်တော်တို့ row column 10ကွက်နဲ့ row 10ကွက်ကျွန်တော်တို့ရှိမယ်ပေါ့ဆိုတော့ကျွန်တော်တို့ကလိုတာက row 9ခုနဲ့ column 5ခုပေါ့အဲဆိုကျွန်တော် column 5ခုသွားမယ် row ကျတော့ကျွန်တော်တို့9ခုပေါ့ဒီလိုမျိုးသွားလိုက်ရင်ဒီဇယားကွက်လေးတွေကို mouse လေးနဲ့ထောက်လိုက်တာနဲ့တပြိုင်နက်ဘေးနားမှာအကွက်လေးတွေလာပေါ်ပေးတယ်ပေါ့နော်ကျွန်တော် side မှာအကွက်လေးလာပေါ်တယ်အဲ့လိုမျိုးမလုပ်ချင်ဘူးဆိုရင်တော့ကျွန်တော်တို့ကဘယ်လိုလုပ်မလဲဆိုတော့ကျွန်တော် row နဲ့ column နဲ့ကိုလိုချင်လောက်တည်ထားပြီးပြီဆိုတော့ကျွန်တော်ဘယ်ကိုသွားမလဲဆိုတော့ insert table သွားမယ်နော် insert table သွားပါမယ်အဲ့မှာကျွန်တော် number of column က5 number of row ကကျွန်တော်ခွန်ပေါ့ဒါတော့ကျွန်တော်လောလောဆယ်9ခုနော်ဒါပေမဲ့ကျွန်တော်6ခုပဲရေးလိုက်မယ်6ခုပဲရေးပြီးတော့ okay နှိပ်လိုက်မယ်အဲဆိုတော့ဘေးနားမှာတစ်ခါလေးလာပြီးတော့အကွက်လေးလာပေါ်တယ်ရိုက်တဲ့အခါမှာ table ဆွဲပြီးလို့စာရိုက်တဲ့အခါမှာကျွန်တော်တို့ number ပေါ့ number ရိုက်ပြီးဆိုရင် keyboard ကနေ tab လေးတွေခုံပြီးတော့နော်ရှာရပါတယ်ကျွန်တော်တို့ arrow key နဲ့သွားလိုက်ရတယ်ဒီCRI tab လေးခုံပြီးတော့ကျွန်တော်တို့ရိုက်ရပါတယ်ကျွန်တော်လည်းamountနောက်တစ်ခွက်ကိုရောက်ချင်တယ်ဆိုရင်ကျွန်တော်တို့ tab လေးတွေပဲနှိပ်တွားရုံပါပဲဒီမှာကျွန်တော်တို့ကိုလိုချင်တယ်လို့အကွက်လေးတွေကျွန်တော်တို့ရိုက်လို့ရပါတယ်ပြီးရပြီဖယ်ပါနော်တချို့လူတွေကကျွန်တော်တို့ဒီ tab ခုံပြီးတော့တောင်းရတာကြိုက်တယ်တချို့ကကြတော့ keyboard မှာရှိတဲ့ right arrow လေးတုံးပြီးတော့ရိုက်ရတာကိုကြိုက်တယ်ဒါကကြတော့ကျွန်တော်တို့ကိုအဆင်ပြေသလိုရိုက်လို့ရပါတယ်ကျွန်တော်ကြာတော့မှဆိုလို့နော် ORANG သူကနောက်တစ်ခုကကျွန်တော်စာရိုက်နေရင်းနဲ့ပေါ့နော်စာရိုက်နေရင်းနဲ့ဒီမတော်တဆများ enter ခေါက်မိသွားတယ်ဆိုရင်ဘယ်လိုအနေထားမျိုးဖြစ်မလဲဆိုတာကျွန်တော်ပြပေးမယ်နော်နာက1000ဟုတ်ပြီကျွန်တော်ဒီမတော်တဆ enter ခေါက်မိလေဆိုရင်ကိုယ့်ရဲ့ဆဲကွက်ကကျဲသွားမှာပဲဖြစ်ပါတယ်အဲဆိုတော့ပြန်ပြီးတော့ကျင်းနေဆိုရင် backspace နဲ့ရပါမယ်ဆိုတော့ခုကျွန်တော်ဒီမှာ row 9ခုဖြည့်ရမယ့်နေရာမှာကျွန်တော်က6ခုပဲခေါ်ခဲ့ column ကကျတော့5ခုတိုင်းမှာခေါ်ခဲ့ပေါ့အဲ့ဒီမှာစာကြောင်းမဆန့်တော့ဘူးဆိုရင်တော့ကျွန်တော်တို့မဆန့်ဘူးဆိုရင်ပြဿနာမရှိဘူးဘယ်လိုလုပ်လိုက်လို့ရလဲဆိုတော့ကျွန်တော်ပုံမှန်ဆိုရင်တော့ table 2ထဲမှာအခုကိရိယာလေးကျွန်တော်သုံးရတယ်ပေါ့နော်ဒီကျွန်တော်ဒီ area ကိုမသုံးတော့ဘူးအခုကိရိယာသုံးတဲ့နည်းကိုကျတော့ နောက်ထပ်table အကြောင်းကိုရှင်းထားတဲ့ part 2မှာကျွန်တော်ရှင်းပြပေးသွားမှာပဲဖြစ်ပါတယ်ကျွန်တော်ဒီသင်ခန်းစာဒီ part 1ထဲမှာကျတော့ဒီ
table 2ရဲ့အခုကိရိယာတွေကိုဘယ်လိုသုံးလဲဆိုတာကျွန်တော်မပြောတော့ဘူးကျွန်တော်ဒီမှာမဆန့်တော့အောက်မှာကျွန်တော်စာရေးဖို့လိုနေ total အကွက်လေးလိုနေပေါ့ total အကွက်လေးလိုနေရဆိုရင် keyboard ကနေကျွန်တော်တို့က tab လေးကိုနှိပ်လိုက်အောင်ပါပဲအဲ့ဒါဆိုတော့နောက်တော့ကွက်ရောက်သွားမယ်ပေါ့ဆိုတော့ total ဆိုတော့ကျွန်တော်တို့ဒီမှာအခုဆိုရင်အပေါ်အစာလေးကိုကျွန်တော်ရိုက်လိုက်ပြီးတော့ table တိဆောက်ပြီးတော့ကျွန်တော်တို့10ကွက်တွေကိုဘယ်လိုလေးနောက်တစ်ကွက်ပေါ်လာအောင်လုပ်မလဲဆိုတဲ့အကြောင်းလေးကျွန်တော်ရှင်းပြပေးပြီဒါလေးကိုနားလည်လိမ့်မယ်လို့မျှော်လင့်ပါတယ်ဆိုတော့ခုအခြေခံကြတဲ့ table တိဆောက်နည်းကိုနားလည်လိမ့်မယ်လို့မျှော်လင့်ပါတယ်နောက်ထပ် table အကြောင်းကိုရှင်းထားတဲ့ video part 2မှာလိုက်ပြီးတော့ကြည့်လို့ရပါတယ်အားလုံးကိုကျေးဇူးတင်ပါတယ်